ကျွန်တော်မအေးဘူးလားမအေးဘူးလားပြောနေလို့ဗျဒီမှာကျွန်တော်တစ်ချက်ပြမယ်เนาะအဲဒီကောင်ကရင်မထုတ်တော့ကပန်းကလည်းမဟုတ်ထားလို့အဲဒီကောင်လေးကတော့motor speed တင်မယ်ဒီကောင်လေးကတော့ကျွန်တော်အထက်ကရေပန့်ပန့်ပန့်ကိုလှည့်ပေးတဲ့ဟာလေဒီမှာကျတော့ရေကျတယ်ဗျအမပန့်နေတခါလေးတင်မှုတ်ပြီးတာဟောပါပါရဒီဘက်ကဟာဒီမှာအဲ့ကျွန်တော်ပန့်အကွက်ကိုဆင်ထားပန့်မော်တာလေးနဲ့ဒီကိုတင်ပြီးအောင်အာဒီမျိုးကြီးတင်ပြီးရအဲ့လီကိုကျွန်တော်ပြန်ဆုပ်တတ်တာပန့်ကောင်နဲ့အေးပါရဲ့ဒီမှာကျွန်တော်ဒီကောင်ကလောတယ်တော့ပိတ်ထားလိုက်မယ်ဗျာပါပါတော့သူများပေးထားတဲ့စုံလေးနဲ့ပဲ။အာရေရအောင်ကျွန်တော်ထည့်လိုက်ပြီးမယ်။ရေထည့်လိုက်ပြီးကျွန်တော်ပလက်တက်လိုက်။ပါပါစုံလေးသူများပေးထား။အဲ့ဟာလေးနဲ့။အဲ့ဒါဆိုအဲရေရအောင်တင်လိုက်ပါမယ်။ဒီတင်တော့။အခုပန်းလည်းကျွန်တော်ကိုယ်တိုင်တော့ထားပန်းလေး။အဲ့တော့ရအောင်ကြံအဲရတိတ်တော့မတိတ်တဲ့ဘူးနောက်ကပန်းမတော်ရတယ်ကျွန်တော်ကောက်ကိုကော်လေးနဲ့ဆင်ထားရတာပေါ့ဝယ်ဘွားလည်းတိတ်ဆင်းမပြေတော့ရတယ်ဘယ်လိုလဲဝယ်ရင်3000ပဲရှိမှကျွန်တော်မော်တာတောင်းလိုက်တာ900ပြလိုက်ရခိုက်ရတာမရေလေးကြာအဲ့တော့ကောက်တော့ဝယ်ဝယ်ရှိကြပါရောလက်ကောက်ကောက်မရေလေးကြည့်ကြအားလိုက်တော့ရေမထုတ်တာကထည့်လို့ရသေးတယ်။ပါမလော့နေရအောင်။ဆက်ဒီကောင်းဒီကောင်းမကောင်းတော့။အားမိမိ你搞李叔，我搞北京，我搞去。那我们那时候有个李亚叔的，那不提没去的，不提新人买的，这个这个这个北路家不提新人，那不提没去的，所以就不提新人了。李亚来等，那我把张李叔名号来讲，来吧，那。